တော်ရရဲ့ဆိုပြီးကာလလာခဲ့ကြတာအမေလည်းပြုတ်ကြပါပါဗျာဘုရုပေါ်ပြုတ်ကြတော့ဆိုတော့မျောတဲ့ပုဂ္ဂိုလ်ပေါ်ပြုတ်ကြပါသူပဲငိုရရှာသူပဲရင်ထူရရှာသူပဲမြေလူရရှာအမေဆိုတာအာကိုလောက်တယ်ဆိုပြီးကာလအမေပဲရှိတယ်ဆိုလို့ရှိရင်တို့ဘာဘူးရရှိတော့သူတို့အာကိုပြီးဒီကာလတို့နေပါတော့မယ်ဆိုပြီးဒီကာလအမေဖေအာကိုပြီးဆွဲလိုက်ကြတယ်အမေဖေကအနိစ္စခန္ဓာကိုယ်တွေဖြစ်လို့ဒကာရမတွေဘုရုပေါ်ပြုတ်ကြတော့မျောနဲ့ဆူတောင်းပြုတ်ကြပါဗျာအနာနဲ့ဆူတောင်းပြီးမျောလာတဲ့ပုဂ္ဂိုလ်ပေါ်မှာပြုတ်ကြသူတော်ပြန်ဒကာရမတွေဘယ်လိုများနေကြပါလဲမလို့ဆိုတော့ဖြင့်ပြုတ်ကြတဲ့ဥစ္စာတွေပဲတွေ့ကြရတာပဲကိုယ်ဖြင့်တက်နိုင်တယ်ရေလွတ်ပြီးဆိုပြီးဒီကလာတက်နိုင်လှမ်းနိုင်တဲ့ဖိုးကိုရမရသေးဘူးမှန်ပါဗျာမြတ်မယ်မှန်ပါအခုအမေဆိုတော့လည်းကဏ္ဍတက်ပဲနော်မှန်ပါဗျာဖေဆိုတော့ကဏ္ဍတက်ပါအဲ့ဒါတွေအခုခင်ဗျားတို့အမေအတွက်ဖေအတွက်ပြုတ်ကြလို့ကိုယ့်ဘောမှာဒုက္ခရောက်ပြီးကြပါလားလို့မေးရင်နည်းနည်းဖြစ်ကြမှန်ပါဗျာငါကတော့အမိတရားမေယာကိုဖေအကိုတောက်ရှင်လည်းမေယာကိုဖေအကိုပြီးနေကြတာအခုဖြင့်တောင်ကြီးပြိုလို့ကမ်းပြိုလို့ကိုယ်ပေါ်ပြီးပါပေါ့လားဆိုတာဒီကရမတွေလူတိုင်းတွေ့ဘူးကြပါလေဘူးပါဗျာသဘောကျဒီတန်ရင်မျောလာလို့အာဟုရှာတော့ပြုတ်ကြတဲ့သစ်ပင်ကိုပဲကံကသစ်ပင်နဲ့တူတယ်အနိစ္စခန္ဓာကိုယ်တွေသွားအာဟုလို့အနိစ္စလည်းခန္ဓာကိုယ်ကြီးကအမေပဲအနိစ္စကခန္ဓာကိုယ်တွေဖြစ်ပြီးဒီကလာနေတော့ခန္ဓာကိုယ်တွေကအကုန်အနိစ္စဖြစ်ပြီးနေတော့ကြောင့်အာဟုတဲ့သားတွေသမီးတွေသံဃာခရီးတယ်ရေမျောလာတဲ့သမာရေမျောလို့လူပြည်ရောက်လာလို့မျောနေတဲ့ပုဂ္ဂိုလ်ပေါ်မှာပြုတ်ကြကြပါဗျာကြလို့ပဲအာကိုရမလားလို့အာကိုလည်းပြုတ်ကြတယ်ပြုတ်ကြတယ်ရင်မောပဲလည်းထဲဘုရုပေါ်ပြီပါလိမ့်များမျောလာတယ်ပေါ်ပြီပါဗျာမျောလာတဲ့ကစိန်လို့ဟုတ်ပါဗျာလူကုန်မျောလိုက်တာကဒနာကြီးကမျောလိုက်ဟုတ်ပါဗျာခင်ဗျားတဲ့ဒနာကဆူတောင်းပြီးယူလာတော့သူဆူတောင်းတိုင်းကျတော့သူဒနာကြီးမျောသလိုမမျောရဘူးဟုတ်ပါဗျာနိုင်မျောသလိုမျောရသောကြောင့်ဒီဘဝကျတော့မျောလာပါပေါ့လားလူပြေတော့ပြင်မျောလာခဲ့ဟာမှန်ပါပါညီတို့အားကိုးရပါမလို့ဆိုတော့အမေရှိသားပဲဖေရှိသားပဲဆိုပြီးအိဋ္ဌာတွေအားကိုးလိုက်မှန်ပါပါအားကိုးလိုက်တော့တစ်ဖြုတ်ဖြုတ်နဲ့အမေတွေသေးဖေတွေသေးမှန်ပါသိပြီကြအဲ့တော့အာကိုရမရတဲ့ပြင်မှာမျက်ရည်ရှိငယ်ကြပြီးဒီကလာဒေါမနသနဲ့ပဲချိန်ကုန်ခဲ့ကြတာပါလည်းလူပြည်မျောလာလို့တရားဓမ္မတို့ကဏ္ဍသက်ပင်မြေဆိုင်နေကွာမျောတဲ့ပုဂ္ဂိုလ်ကိုဖိပါတော့လားပြပါတော့လားဆိုရင်ညင်းရမလို့တော့ပါဘူးဗျာပြီးကြပါလားမိပြီးကြပါလားမေးမနဲ့ဖြစ်ကြခင်ဗျားတို့ကဘာတွေပါလဲမလို့မေးလို့ရှင်တန်တရားရည်ရင်ကြောမှာတဏှာရည်ထဲမှာမျောလာကြတော့အာဟုကလည်းရှာကြတာမှန်ပါပါဗျာလူပြည်မျောလာတော့ဗျာမှန်ပါပါမျောလာပြီးကြလားအာဟုရှာပြန်တော့လေတရားဓမ္မတို့အမေပဲဖေပဲဆိုပြီးအာဟုလိုက်ကြအာဟုလိုက်တယ်တွေကလည်းခိုင်းတဲ့သက်ပင်လားအနိစ္စတွေလားအနိစ္စပါဗျာဟောအမေလည်းအနိစ္စမို့တပည့်တို့ဗျာမေသေးလို့ကိုပဲရင်လူမြေလူနဲ့တပည့်တို့အတော်ဒုက္ခရောက်ခဲ့ပါဗျာဖေသေးတော့လေဆိုးလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့မျောလာတာဘူးကဏ္ဍသက်ပင်နှစ်ပင်ကဟိုကပြုတ်ကြလေဒီကပြုတ်ကြလေဘုရုဘောပြုတ်ကြပါလေမျောလာတဲ့ဘုရုဘောပြုတ်ကြတရားဓမ္မတွေခုနေရတဲ့ခြေတွေကဖြင့်ဤခြေနေပါလားမှန်ပါဗျာအမေလည်းပြုတ်ကြကုန်ပြီအဖေလည်းပြုတ်ကြကုန်ပြီသဘောကျခိုင်းရှိဖြင့်ဘုရုအာကိုရပါမလို့ဆိုပြီးကအိမ်နာလည်းကြတယ်သားလည်းခံမရလို့အာကိုကြတယ်မှန်ပါဗျာအာကိုကြတာတွေကလည်းသူတို့ကလည်းကဏ္ဍသက်ပင်အိဋ္ဌာတွေမှန်ပါပြုတ်ဦးမှာပဲမှန်ပါဗျာဓမ္မတွေခိုင်းပါမလားဘာခန္ဓာကိုယ်တွေလဲ